ကျွန်တော်ရောင်းပညာလေးတော့ကြာဆိုရဲ့အစီအစဉ်ရနေပြီးတော့ပြန်လေးကြိုးစားလိုက်ပါတယ်။ဟောဒီနေ့တကယ်ချင်းမဆွေးလို့ကျွန်တော်ငှားဖို့ပြင်ချင်အကြောင်းအရာတော့ ဒီလိုမျိုးတော့အယောင်ပညာကိုကျွန်တော်တို့ကစတရက်ဂျစ်ဆယ်လင်းဆိုတဲ့အယောင်လေးဆက်နယ်လေးတစ်ခုအကြောင်းဖြစ်ပါတယ်။အဲ့တော့ဒီအယောင်လေးဆက်နယ်ကတော့ကျွန်တော်ဘယ်လိုကုမ္ပဏီတွေမှာသုံးကြလဲဆိုတော့ကျွန်တော်အိုင်တီနဲ့ပတ်သက်တဲ့ကုမ္ပဏီမျိုးတွေလို့ရရောဆယ်ရန်တွေကအကြီးကြီးရောင်းချတဲ့ကုမ္ပဏီတွေဈေးကုမ္ပဏီတွေမှာအသုံးများပါတယ်။အဲ့တော့ဥပမာကျွန်တော်တို့ပြောပြပါမယ်ဗျာ
transformer ရောင်းတဲ့ကုမ္ပဏီကြီးရှင်တယ်လျှက်စက်ကုမ္ပဏီအကြီးကြီးရှင်တယ်ပြီးတော့ဆေးကုမ္ပဏီတနင်္ဂနွေရောင်းတဲ့အေအေမက်ဒီကယ်ပရိုဒတ်လိုမျိုးကုမ္ပဏီအကြီးကြီးရှင်တယ်ဒီလိုမျိုးဆေးကုမ္ပဏီအကြီးကြီးမှာဒီလိုမျိုးပညာရှင်တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ CRM marketing နဲ့တွဲပြီးတော့ကျွန်တော်အယောင်ချလုပ်နေရှိပါတယ်အဲဒါကိုကျွန်တော်တို့ကစတရက်ဂျစ်ဆဲလင်းကိုခေါ်ပြီးတော့1950ကာလကပေါ်ပေါက်ခဲ့တဲ့အယောင်စနစ်တစ်ခုလည်းဖြစ်ပါတယ် အဲ့တော့သူကကျွန်တော်သတ်မှတ်ထားတဲ့အစင်တစ်စင်တစ်စင်ကျင်တော့ရောင်းချတာမဟုတ်ဘူးကတ္တမာကိုဘာမေးလာမလဲဆိုတော့မေးတဲ့မေးခွန်းပေါ်ကိုလိုက်ပြီးတော့ကျွန်တော်တို့ကရေလိုက်ငားလိုက်နဲ့ကျွန်တော်တို့ကုမ္ပဏီကြီးကအကောင်ဆုံးဖြစ်တယ်ဆိုတဲ့အကြောင်းကိုဒီနည်းပညာအကြကြပါတော့ ဒီအကြောင်းအရာမှာကျွန်တော်ပြောတာတော့စတရက်ဂျစ်ဆဲလင်းဖြစ်ပါတယ်စတရက်ဂျစ်ဆဲလင်းဆိုတာကတော့ကျွန်တော်တို့ဌာနတစ်ခုမှာတကယ်ကိုတက်ကြွနဲ့ပညာရှင်တွေကိုခန့်အပ်ပြီးတော့ကျွန်တော်တို့ရဲ့ဒီစီးရံမာကတ်တင်းဒီပါတ်မန့်နဲ့ပူးပေါင်းပြီးတော့အသုံးချတဲ့အယောင်စနစ်တစ်ခုဖြစ်ပါတယ်အဲ့တော့ဒီအယောင်စနစ်ကလည်းကျွန်တော်တို့ကုမ္ပဏီအကြီးကြီးတွေအတွက်ကတော့အရန်ကိုအသုံးတည့်ပြီးတ